Molly 你好，玲玲啦哇，你好啊，你好啊，主要是中间你好吧 ？OK 吧，Dash 没有过在比吧不 ？OK，OK，OK 吧。你好，老了嘛，特别在不里的今年没设备，今嘛嘞，然后Dash 没上年在都当在那天嘛，阿牛达问他苏先生，喏 ，Molly 特乌特吧，这边嘛咯，他阿牛的咪问他苏先生嘛哩，没读啊，没读通哩啵喏，其实阿哩你好咯。OK， 然后今天阿老嘛，今年Molly 路撇单个嘞，一波呀，讲嘞没没，那不要阿妈路给你扫描时间哩，是的，阿最近扫比咋喏 ？OK 吧。Dash Me Shining Star 2019 Winner Sushin DM19 Meitu Tokyo Bari Dia Contestant number 12 Tau Tokyo Bari Congratulations Ma Tomari Nakao Sago Dutch Will Shining Star Tokyo Bari Di Pianway Tu Kao Zin Wa Tiu Sang Yu Che Boi Pia Da Dua Chang Mu Wa Jo Ne Tiu Sang Tia Pia Chin Na Ne Mu Pian Pia Da Ho OK， 我先。OK， 你妈那个不留地，比如当帮你去阿里表表里吧。啊 ，OK， 我没嘞，地好，我来阿里的先帮侬，就伢一对，那比如先来点啥东西对，哎，家里。哦，变不会也讲是啊，对哇 ？professional 调上调，撇开也没啊，可以没有别的哈撇的，主要没得轮流播喏。调上那话子那把嘞，留着要你呢，这可以有啊，免得放电表嘛，我们比变个变变一开了哇哈。OK 吧，你把六十上面切过啦。啊，切过。OK 吧，你忙你啊，员工没 ？OK。妈妈，那边那边那哇，哪里那里？上哪里嘛？也上哪里 ？OK 了，到纽约、里纽嘛，喏，到那边去啦。哎呦，打，打算再来再来翻一再来再来，我先先问喏。姑姑来哦，就嘛哩，所以打，别说家务哩，那伢也是没问喏。哎，对，第二天路这边哩，哩这边也吃哩是嘛？我吃哩来对啦，苏亚娃对嘛？你会吃哩也是嘛？为哩，把人家婆婆煮啥他哩？不出家你们来表表一把。啊，这个咯，古啊，第但是咩，哈古啊，都啊，咱马拉巴尔看那古呢，第阿大姨啵喏，阿罗家罗阿大姨哦，第查理听听别的，别问么大年个个，阿大姨听听呢，比如先听见咩咩到的啵喏，听见咩咩到的，古也看那古，我不比罗嘛啵喏，你正安尼 exercise 嘞，奶奶爸爸 train 他嘞啵，哎哈哩哩啊咯，古也都不会就点变成不啵，好个阿哩哩咯就露出来。OK 吧，忙了爱听你话哟，不容易。老他们理解了。哎，别问嘞，问嘞，问别。哎，爱听你话，就过来录第二天，慢录几遍，录理解啊，一百个呢。哎，录第二天录。这也不能当。哈哈哈！这老别扭了。那你这样，哎妈，没办法，就无奈了，就啊，第二天录呢，就回家录，下来就下来了。哎，没得第六录的时候，下录没有，那都话麻烦，所以啊，就第慢些嘛，过爱听你，就我打的录没有几遍。没呢嘛，看啥呢呀？都了没有？我以前呢嘛嘞，看啥呢呀？你说哦，没地耶啦。我爸讲我苦些的，没耶那嘛，没说的妙哦。你那看比你呀来说了，这样说的没呀？好呀，我也不得嘛，心里都难过。这个跳板，它酷皮是一个背，但 dash 没上年，再到看南京的背又是什么个 dash 没呢？不得的，购买阿妈底下的是么啦 ？dash 没有不留啥位置给你嘞？阿妈底下努力的哦，要不要一把？dash 没有叫底下加一把，叫硬硬的那啥，哎，不要的，免得对的，到来到撇的，就那阿里没有，免得撇叫胡金少年留守，叫底 dash 没有出来，叫阿里 no 不会哦，那 no 不叫底下到撇的。哎，刀片别不，不都刀片来说，就那说哎，就不是顶你呢，漂比较刀啊，是不？哎，布艺的说，闽南话比较刀片的，比如滴布艺的说嘞，就那闽南青少比不喏，毛比都叫闽南刀片的了，好。滴 dash 没，姑姑啊，来再给说了嘛，滴在哪？滴天嘛，是不再送我八片嘛嘞？我嘛滴他哩，三米啊，还在哪？八在哪里啊？哦，没在呀个，到家属于 blueberry 在的，啥啥属 strawberry 在的，今天 Harry 来在吧，今天啊三米啊送我来下。OK， 阿叔，六点前呢嘛，属于 blueberry 摘的。OK， 三日前嘛，三日前嘛是 strawberry 摘的。哈，哪边路嘞？哪边路？我爱地里摘的，怎么啦？哪边路？blueberry 也一下到摘的，比如说，不对，哎哈，到比如说，这不是我们话，免那不是到啊，那不到啊，我。OK 啦 ，OK， 哎呦 ，Dash 米亚杜啊。
အတင်းတော့ no danger ဆိုပြီးလာတယ်နော်အတင်းတော့ no danger ကပေါင်းပြီးပြပေးပါအတင်းတော့ no danger ရဲ့နောက်ပြီးတော့တကယ်အတိအဖက်ဖက်လေးပါလေစားကျင်တဲ့သူတွေအတွက်ဒီဘက်မှာဆိုလို့ရှိရင်ဒါ danger ခွက်လေးလာတယ်နှစ်မျိုးလာတယ်ပေါ့နော်အဲ့တော့ကိုကြိုက်တာကိုရွေးလို့ရတယ်နောက်ပြီးတော့ non no system နဲ့လက်ဆက်တဲ့အတိရင်းလည်းပေါ့နော်ဟိုတိလောက်ထားတာဖြစ်တဲ့အတွက်တကယ်ကိုပြေးသွားတဲ့အဟာရဓာတ်တွေရမယ်နောက်ပြီးတော့ခုနပြောတဲ့အတိုင်းသူက UHD ဘူးလေးနဲ့တေချာထုတ်လို့ထားတယ်ပြီးလို့ရှိရင်ဒါအတင်းတော့လို့ရအလွယ်တကူပဲအပြင်သွားရင်လည်းတောက်လို့ရတယ်နော်ပြီးတော့သူ့မှာအရသာတွေအများကြီးရှင်တော့မောင်လေးဒီရမှာအရသာ5မျိုးရှိပါတယ်ဒီ orange ရယ် green apple strawberry blueberry ဒီ mixed fruit mixed berry ဆိုပြီးတော့အရသာ5မျိုးရှိပါတယ်5မျိုးရှိရင်ဒါကတော့ dashmi ရဲ့သူကတော့အသီးဖက်လေးတွေပါတဲ့ဒိန်ဂျင်ပေါ့နော်သူကတော့စားရတဲ့ဟာပါသူမှာတော့အရသာ5မျိုးရှိရယ်ဒါကတော့ strawberry ရှိမယ်အုံသီးရှိမယ်နောက်ပြီးလို့ရှင်ရင်ဟိုတဘာဝဒိန်ဂျင်အရသာရှိမယ်ပြီးရင်ပင်းနဲ့ကြာစင်းနဲ့လုပ်ထားတဲ့ဟာရှိမယ်အဲ့နောက်ပြီးလို့ရှင်တော့ جماعه တို့တီးဆောင်အရသာလေးလည်းရှိပါတယ်ဟုတ်ကဲ့ပါအဲ့တော့၅မျိုးပဲเนาะပြီးတော့သူကဆိုလို့ရှိရင်သူက cap yoga CYG ဒင်ဂျင်ပေါ့เนาะသူကတော့ဒင်ဂျင်ပဲခုနက no ဒင်ဂျင်နောက်ခုကတော့ဒီလိုလေးကွဲတယ်ပြီးတော့သူလည်းဒီတိုင်းပဲအာခန္ဓာကိုယ်တက်ဘာကြီးကောင်းလဲဆိုတော့အစီရေချော့ချပေးတယ်ပြီးလို့ရှိရင်အစာခြေပြတ်မှုကောင်းတယ်အဲ့တော့အစာမခြေဖြစ်တာတော့ဘာလို့တက်ဖြစ်တော့ဘူးပေါ့เนาะအဲ့တော့ဟိုချမိဘာစားယူတော့ရေဆိုလို့ရှိရင်အချိုတဲလို့ရှိရင်အတော်ပဲเนาะအစာခြေပြတ်မှုကောင်းတယ်ပြီးတော့ကိုယ်လေးချင်းလည်းသူလည်းထိန်းပြီးပါတယ်အဲ့တော့ကိုယ်လေးချင်းထိန်းကျင်တဲ့သူတွေတောက်တုံးတယ်ပြီးတော့သူလည်းဟိုဒီ product နှစ်ခုလုံးอ่ะပေါ့เนาะတာရှည်ရန်စေးဝါလုံးဝမတုံထားအောင်အဲ့တော့အရန်ကိုကောင်းလာပြီးတော့ခန္ဓာကိုယ်ရဲ့ကျန်းမာရေးနဲ့ညီရဲ့ဒီ dash me ဒါမောင်လေးပြောသွားတယ်ခုနက no ဒင်ချင်းညီမလေးကကြတော့ဒင်ချင်းအဲ့တော့အဲ့တကြောင်အားလုံးတောက်တုံးအောင်လို့ပြောချင်ပါသေးတယ်ဟုတ်ကဲ့ပါနောက်တစ်ခုဒါ dash me ဒါ shining star 2019ပြန်ဝဲပြီးသွားတာရှိအောင်ပါအဲ့တော့ဖိတ်ခေါ်ပေးပါအောင်မောင်လေးတို့ညီမလေးတို့ဟုတ်ကဲ့ပြန်ဝဲอ่ะအာဟုတ် dash me ကနေပြီးတော့မှအလုံးမဲ2020 shining star 2020ပေါ့နော်အဲ့ဒီပြိုင်ပွဲမှာဆိုလို့ရှိရင်လည်းအခုမေရိုလောက်ခဲ့တယ်လို့ပဲမြို့လေးမြို့မှာရွေးချယ်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါโอเคအဲ့တော့လာပြိုင်ကြပါလို့အကုန်လုံးဟုတ်ကဲ့ကျွန်တော်ဒီပေါ့နော်ဒီ dash me shining star 2020ပေါ့နော်ဒီ2020မှာလုံးမဲဒီ dash me shining starပေါ်ရောအကုန်လုံးပဲဒီအမျိုးမျိုးနဲ့ဒီမှာရှိရဒီအမှုပညာဝါနာပါတဲ့ညီကိုတွေအေးမောင်နှမတွေအကုန်လုံးပေါ့နော်လာရဝင်ပြန်ဖို့အတွက်ဖိတ်ခေါ်ချင်ပါတယ်တကယ်ကိုကောင်းမွန်တဲ့အခွင့်အရေးတစ်ခုမလို့အကုန်လုံးကိုလက်လွတ်မခံစေချင်တဲ့စိတ်နဲ့ဖိတ်ခေါ်ပါတယ်ခင်ဗျဟုတ်ကဲ့ပါအခုလိုမှတ်ကြရရောနောက်သူရဲ့အတွေ့အကြုံတွေ share လုပ်ပေးသားတယ်မောင်နှမညီမကြီးမျှော်လင့်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ MC ပြည့်တဲ့ကြရလိုက်တာအခုဆိုရင် Dash Me ကနေ Season 3ရဲ့ Dash Me Shining Star 2019ဝင်းနာစီနဲ့တွေ့ဆုံပြီးတဲ့ဒီအမှတ်တရအလိုက်ချက်လေးမှာပြောစရာကောင်းလို့ယုံကြည်ပါတယ် Season 3ရဲ့ Dash Me လည်းကျေးဇူးတင်ပါတယ်အောင်မြင်မှုတွေအများကြီးရပါစေအဲ့တော့ MC ပြည့်တဲ့ကိုဒီနေ့ညဒီ Like ချက်လေးကနေအားလုံးနှုတ်ဆက်လိုက်ပါတယ်တ िश ူအားပေးတဲ့ပြည့်တဲ့ကျေးဇူးတင်ပါတယ်အားလုံးကိုကုလိုက်ပါတတတတ